တရားရှင်ရဲ့တပည့်တွေဖြစ်တဲ့အတွက်ကြောင့်တရားကိုခုံမင်ကြရတယ်တရားဒီတာအမှန်စင်စစ်အာကိုရဖြစ်တယ်ကျမ်းနေတဲ့စိတ်တွေကိုတိမ်မွေ့လာစေဖို့ယိုင်းနေတဲ့စိတ်တွေကိုရင်ကျေးလာစေဖို့တရားနဲ့ဆုံးပါတယ်အဲ့ဒီတရားနဲ့ကျမ်းတဲ့စိတ်ကိုတိမ်မွေ့လာအောင်ရင်ကျေးလာအောင်ဆုံးမရဲဆိုတာကဘာကြောင့်ကြံလာလဲ။ကြံတယ်ဆိုတာအခြေခံအားဖြင့်တော့ဒေါသပဲ။ဒေါသအခြေခံတော့မှနှုတ်ကြံလို့ရတာ။ဒေါသအခြေခံတော့မှကိုကြံလို့ရတာ။တချို့ကဒီလိုပဲနေတတ်တာဒီလိုပဲပြောတတ်တာပဲလို့လွယ်လွယ်ပြောတယ်သူမှဒေါသမရှိဘူးဒေါသမပါပါဘူးပေါ့အမှန်တကယ်တိတိချချာဆန်းစစ်ရင်ဒေါသမပါတဲ့အချိန်မှာလူတွေကစကားပြောလဲနူးညံ့တယ်လူတွေကိုကြမ်းကြမ်းတန်းတန်းပြောနေပေမဲ့သူချစ်တဲ့သူကိုကြတော့မချမ်းပါဘူးသူလိုချင်တာတစ်ခုခုတောင်းဝမဲ့သူစီမှာမချမ်းပါဘူးလူလိုချင်တာရဖို့အတွက်တခြားသူကိုကြမ်းကြမ်းတန်းတန်းပြောနေတဲ့သူဟာသူလိုချင်တာတောင်းချင်တဲ့သူစီမှာကြတော့ထိုးချိုးတတာနဲ့ပြောနေတာတွေ့ရလိမ့်မယ်အဲ့ဒါကြောင့်ဒီလိုပဲပြောတတ်တယ်ဆိုတာအဲ့ဒီလူတွေအကြောင်းမခိုင်လုံသောစင်ကြေးပေးတာဖြစ်တယ်ဒေါသအခြေခံမှကိုကြမ်းလို့ရတာဒေါသအခြေခံမှနှုတ်ကြမ်းလို့ရတာအဲ့ဒေါသကိုပယ်လိုက်ပြီးတော့မေတ္တာသာပွားထားမယ်ဆိုရင်ကိုရှိကလူကအမျိုးပဲဖြစ်ဖြစ်သစိမ့်ပဲဖြစ်ဖြစ်မေတ္တာအခြေခံစိတ်နဲ့စကားပြောရင်မကြမ်းစေတနာတော့ရှိပါတယ်ရင်ထဲမှာတော့မေတ္တာရှိပါတယ်ဒါပေမဲ့နှုတ်ထွက်ကဒီလိုပဲပြောနေကြမလို့အဲ့ဒီလိုစင်ကြေပေးတဲ့သူတွေကိုလည်းတိတိချာချာလိုက်ပြီးတော့ဆန်းစစ်ကြည့်သူတို့ချိုးတဲ့သူတတ်တတ်ရှိတယ်အဲ့ဒါကြောင့်လူဆိုတာတိမ်မွေးလို့ရတယ်တမင်ကိုကိုကိုမဆုံးမပဲနဲ့လွတ်ထားလို့ကြမ်းနေတာအဲ့ကြမ်းတယ်ဆိုတဲ့သူကလည်းလူတိုင်းကိုကြမ်းတာမဟုတ်ဘူးသူချိုချိုသာသာပြောတဲ့သူတွေရှိတယ်။နောက်အရှင်းဆုံးအဖြစ်အဲ့ကြမ်းကြမ်းတန်းတန်းရိုင်းရိုင်းဆိုင်ဆိုင်ပြောတယ်ဆိုတဲ့သူတွေဟာသူတို့အထက်ကနေအမိန့်နဲ့ခိုင်းတဲ့အရာရှိတွေကိုမကြမ်းပါဘူး။မကြမ်းရဲဘူး။ကြမ်းလိုက်ရင်တခါတည်းအေးအေးခံရမှာဆိုလို့အဲ့ဒါကြည်ချင်းအဖြစ်အနေထားပေါ်လိုက်ပြီးတော့ကြမ်းလို့ရလို့ကြမ်းနေကြတာမကြမ်းရင်လည်းဖြစ်ရသားနဲ့တမင်ကိုစိတ်ရိုင်းမွေးပြီးတော့ကြမ်းတာအဲ့ဒါကြောင့်ဒေါသကိုချိုးနှိမ်နိုင်မှမေတ္တာစိတ်ရှိမှရင်ကျေးတယ်ဆိုတာဒါတာကပဲအထောက်ထားပဲဒေါသမွေးထားလို့ကြမ်းနေတာဒါတော့ဒီဒေါသကမမွေးသင့်ဘူးမြတ်စွာဘုရားဟောတယ်ဒေါသသည်အကောင်းကျိုးလည်းမပေးဘူး तू ကဆိုးစေဖို့ရာအတွက်အကြောင်းဖြစ်နေတယ်ရိုင်းစေဖို့ရာအတွက်အကြောင်းဖြစ်နေတယ်အဲ့ဒါကြောင့်ဒေါသမဖြစ်အောင်မေတ္တာပွားရတယ်ဒီမေတ္တာဟာအခြေခံလိုအပ်တဲ့တရားမြတ်စွာဘုရားရဲ့တပည့်တွေဟာမေတ္တာသည်တခြားသောဘာသာဝင်တွေထက်ကိုထပ်တန်နေရမှာမြတ်စွာဘုရားရဲ့တပည့်တို့ဟာကာယဝိဝေကစိတ်တဝိဝေကဆိုတဲ့ကိုအားဖြင့်လဲစိတ်ငြိမ်ခြင်းစိတ်အားဖြင့်လဲအကုသို့ကင်းစင်ခြင်းဆိုတဲ့ဒီအရာကိုနှစ်သက်ရမှာဒါကြောင့်စိတ်မှာလဲကိလေသာကင်းစင်တယ်မေတ္တာစတဲ့ကုသိုလ်ဓာတ်ကိန်းတယ်အဲ့ဒီလို
တရားကိန်ပြီးတော့တရားနဲ့ဆုံးမထားပြီးယဉ်ကျေးနေတယ်တိမ်မွေးနေတယ်ဆိုတဲ့သူကတရားနဲ့ဆုံးမထားတဲ့သူအဲ့ဒါကြောင့်တရားဟာအာကိုရာအစစ်ပဲတရားဆိုတာအခုဘုန်းကြီးနှုတ်ကဟောနေတာတွေကိုတရားလို့စကလုံးတတ်တတ်ကိုပြောတာမဟုတ်ဘူးကိုတကယ်ကျင့်တဲ့မေတ္တာကိုတရားလို့ခေါ်တာကိုနှလုံးသားမှာတကယ်ကိန်းနေတဲ့တဏှာချင်းကရုဏာကိုတရားလို့ခေါ်တာကိုနှလုံးသားမှာတကယ်ကိန်းနေတဲ့သူတစ်ပါးရဲ့အောင်မြင်မှုကိုဝမ်းသာပေးနိုင်သောမုဒိတာကိုတရားလို့ခေါ်တာကိုနှလုံးသားမှာတကယ်ကိန်းနေသောဘယ်သူကိုယ်ကိုတိုက်ခိုက်တိုက်ခိုက်ရံပြန်မတုံဘဲနဲ့ဥပိ္ခာပြုထားနိုင်တဲ့ဥပိ္ခာတရားကိုတရားလို့ခေါ်တာအဲ့တော့ဒီလိုကသူ့ကိုယ်သူမေတ္တာနဲ့မေတ္တာပွားထားတော့မေတ္တာနဲ့ဆုံးမထားတယ်လို့ခေါ်တယ်ကရုဏာပွားထားတော့ကရုဏာနဲ့သူ့ကိုယ်သူဆုံးမထားတယ်လို့ခေါ်တယ်မုဒိတာပွားထားတော့သူ့ကိုယ်သူမုဒိတာနဲ့ဆုံးမထားတယ်လို့ခေါ်တယ်ဥပိ္ခာပွားထားတော့သူ့ကိုယ်သူဥပိ္ခာနဲ့ဆုံးမထားတယ်လို့ခေါ်တယ်မမြဲခြင်းကိုဆင်ခြင်တဲ့ဉာဏ်ကိုပွားနေတော့မမြဲခြင်းမြင်သောအနိစ္စနုပတ္တနာဉာဏ်ဆိုတဲ့ဉာဏ်တရားနဲ့သူ့ကိုယ်သူဆုံးမထားတယ်လို့ခေါ်တယ်အဲ့ဒါကြောင့်ကျင့်ထားတဲ့တရားရှိမှအဲ့ဒီတရားနဲ့ယဉ်ကျေးသွားတာရှိတဲ့တရားကြောင့်ယဉ်ကျေးသွားတာရှိတဲ့တရားကသူ့ကိုပြန်ဆောင်သွားတာအဲ့ဒါကြောင့်ဟောနေတဲ့စကလုံးတွေဟာလေကိုယ်တော်အာကိုလို့ရတဲ့တရားဖြစ်မလာသေးဘူး။နားထောင်နေတဲ့တရားကလည်းကိုယ်တော်အာကိုရတရားအဆင့်ကိုရောက်မလာသေးဘူး။ကိုယ်ကိုယ်တိုင်ဒီနှလုံးသားထဲမှာမပြောက်မပြက်ကင်းအောင်ထက်ခါထက်ခါပွားနေတော့မှသူအာကိုလို့ရတဲ့တရားဆိုပြီးဖြစ်လာတာ။အဲ့ဒီတရားဒီသာအာကိုရအစစ်အဲ့ဒီတရားဒီသာဆောင်ရှောင်ပေးနိုင်သောတရားအဲ့ဒီတရားဒီသာကိုယ့်ကိုအပေမကြအောင်ကာကွယ်ပေးမယ်တရားဒါကြောင့်အားလုံးသောတရားနာပရိသတ်ပေါင်းဘေးကင်းအေးချမ်း၍တရားဖြင့်ယဉ်ကျေးသူများဖြစ်ကြပါစေ။